တင်ဖုန်းစကရင်ကိုဖွင့်လိုက်တိုင်းထူးခြားစမ်းကြဲတဲ့ဖြစ်စဉ်တစ်ခုစတင်ဖြစ်ပွားပါတယ်။ဒါဟာတင်မျက်စိရှိကစကရင်ပေါ်မှာဖြစ်ပျက်နေတာမဟုတ်ပါဘူး။အဲဒီစကရင်ရဲ့နောက်ွယ်မှာဖြစ်ပျက်နေတာပါ။ဘာကြောင့်လဲဆိုတော့အခုဒီအချိန်မှာတင်တကမ္ဘာလုံးအတိုင်းအတာနဲ့ digital ကြော်ညာလုပ်ငန်းတွေဟာတစ်နှစ်ကိုဒေါ်လာဘီလီယံ600ကျော်အထိအသုံးပြုပြီးယင်းနှိမ့်နှံနေကြလို့ပါပဲ။ဒီငွေကြေးတွေအားလုံးဟာအရာတစ်ခုတည်းကိုပဲအပြင်းထန်လူယူဖို့ကြိုးစားနေကြတာပါ။အဲ့ဒါကတော့တင့်ရဲ့အာရုံစိုက်မှု attention ပါပဲ။ထောင်ပေါင်းများစွာသော engineer တွေဘီလီယံနဲ့ချီတဲ့အခြေခံအဆောက်အအုံတွေပြီးတော့လူသားသမိုင်းတစ်လျှောက်အင်အားအကြီးဆုံးဖြစ်ခဲ့တဲ့ corporation ကြီးတွေဟာတင့်ရဲ့စက္ကန့်တိုင်းမှာရှိတဲ့အာရုံစူးစိုက်မှုကိုရရှိဖို့အတွက်အပြိုင်အဆိုင်စတင်တိုက်ပွဲဝင်နေကြပါပြီ။တင့်ရဲ့လက်မလေးနဲ့ပုတ်ဆွဲလိုက်တိုင်းတစ်ခုခုကိုနှိပ်လိုက်တိုင်းဗီဒီယိုတစ်ခုပေါ်မှာခဏတာရက်တန့်ကြည့်ရှုမိတဲ့အခိုက်အတန့်တိုင်းကိုသူတို့ကတိုင်းတာပါတယ်တွက်ချက်ပါတယ်ပြီးတော့အကောင်းဆုံးဖြစ်အောင်ပြန်လည်ပုံဖော်ပါတယ်။ဘာကြောင့်လဲဆိုတော့ခေတ်သစ်စီးပွားရေးလောကမှာအာရုံစိုက်မှုဆိုတာကမ္ဘာပေါ်မှာတန်ဖိုးရှိဆုံးအရင်းမြစ်တစ်ခုဖြစ်လာလို့ပါပဲ။ဒါဟာရေနံထက်ပိုတန်ဖိုးရှိပါတယ်။ရွှေထက်ပိုတန်ဖိုးရှိပါတယ်။မြေယာတွေထက်တောင်ပိုပြီးအဖိုးတန်လာပါတယ်။ဘာဖြစ်လို့လဲဆိုတော့ရေနံကစက်ပစ္စည်းတွေကိုမောင်းနှင်ပေးနိုင်ပေမဲ့အာရုံစိုက်မှုကတော့လူသားတွေရဲ့ဆုံးဖြတ်ချက်တွေကိုမောင်းနှင်ပေးနိုင်လို့ပါပဲ။ပြီးတော့ဆုံးဖြတ်ချက်တွေကိုထိန်းချုပ်နိုင်တဲ့သူဟာအနာဂတ်ကိုလည်းထိန်းချုပ်နိုင်သူဖြစ်လာပါလိမ့်မယ်။ယနေ့ခေတ်ရဲ့အာရုံစိုက်မှုဆိုင်ရာစီးပွားရေး attention economy ကိုနားလည်ဖို့ဆိုရင်အရင်ဆုံးအတိတ်ကာလကအာဏာနဲ့လုပ်ပိုင်ခွင့်တွေဟာဘယ်လိုပုံစံနဲ့အလုပ်လုပ်ခဲ့တယ်လဲဆိုတာကိုကျွန်တော်တို့နားလည်ဖို့လိုအပ်ပါတယ်။ရာစုနှစ်ပေါင်းများစွာတိုင်အောင်ကမ္ဘာလုံးဆိုင်ရာအာဏာစက်ဆိုတာရုပ်ဝတ္ထုပစ္စည်းအရင်းမြစ်တွေကိုထိန်းချုပ်နိုင်မှုကနေဆင်းသက်လာတာပါ။အင်ပါရာကြီးတွေဟာနေမြေဒေသအတွက်စစ်ခင်းခဲ့ကြတယ်။နိုင်ငံအသီးသီးဟာရွှေတွေရဖို့အတွက်အပြိုင်ဆိုင်ကြိုးပမ်းခဲ့ကြတယ်။ဒါပေမဲ့စက်မှုတော်လှန်ရေးလောက Industrial Revolution မှာတော့အရင်းမြစ်တစ်ခုဟာအခြားအရာအလုံးထက်တာလွန်ထင်ရှားလာခဲ့ပါတယ်။အဲ့ဒါကတော့ရေနံပါပဲ။ရေနံဟာစက်ရုံလုပ်ရုံတွေကိုလေပတ်စေခဲ့တယ်။ရေနံဟာသင်္ဘောကြီးတွေကိုမောင်းနှင်စေခဲ့တယ်။ပြီးတော့ခေတ်သစ်ကမ္ဘာကြီးကိုတိစောက်ခဲ့တဲ့အင်ဂျင်ဆက်ရန်ရာကြီးတွေကိုလည်းရေနံကပဲစွန့်ရင်ပေးခဲ့တာပါ။အဲ့ဒီရေနံကိုထိန်းချုပ်နိုင်တဲ့သူတွေဟာကမ္ဘာစီးပွားရေးတစ်ခုလုံးကိုပါထိန်းချုပ်နိုင်ခဲ့ကြပါတယ်။အဲ့ဒီလူတွေထဲကဩဇာရှိဆုံးတစ်ယောက်ကတော့ John D. Rockefeller ပါပဲ။သူ့ရဲ့ Standard Oil Company ကနေတဆင့် Rockefeller ဟာအမေရိကန်ရေနံလုပ်ငန်းရဲ့90%နီးပါးကိုလက်ဝက်ကြီးအုပ်နိုင်တဲ့အထိ Empire တစ်ခုကိုတိစောက်ခဲ့ပါတယ်။ဒါပေမဲ့ Rockefeller ရဲ့ထူးချွန်တဲ့အရေးချင်းဟာရေနံကိုတူးဖော်တာတတ်တယ်မဟုတ်ပါဘူး။အဲ့ဒီရေနံစီးဆင်းရာလမ်းကြောင်းတွေကိုပါထိန်းချုပ်နိုင်ခဲ့တာပါ။ပိုက်လိုင်းတွေရထားလမ်းကုန်စည်ပို့ဆောင်ရေးစာချုပ်တွေရေနံချက်စက်ရုံတွေတိုလာရုံကွန်ရက်တွေဘာကြောင့်လဲဆိုတော့သူဟာစီးပွားရေးရဲ့အားအကောင်းဆုံးနေရာမှာတစ်ခုကိုနားလည်ထားလို့ပါပဲ။အဲ့ဒါကတော့အကယ်၍သင်ဟာအရင်းမြစ်တစ်ခုရဲ့စီးဆင်းမှုကိုထိန်းချုပ်နိုင်မယ်ဆိုရင်သင်ဟာဈေးကွက်တစ်ခုလုံးကိုထိန်းချုပ်နိုင်လိမ့်မယ်ဆိုတာပါပဲ။နှစ်ပေါင်း100နီးပါးကြာအောင်ရေနံဟာကမ္ဘာအာဏာစက်ရဲ့လောင်စာဖြစ်ခဲ့ပါတယ်။ဒါပေမဲ့20ရာစုနှောင်းပိုင်းမှာတော့အပြောင်းအလဲတစ်ခုစတင်လာခဲ့ပါတယ်။အရင်းမြစ်တစ်ခုစတင်ပေါ်ပေါက်လာခဲ့ပြီးဒီအရာကတော့မြေကြီးထဲမှာတူးဖော်လို့မရသလိုမိုင်းတွေထဲမှာလည်းရှာဖွေလို့လည်းမရပါဘူး။ပြီးတော့စီပိုင်းတွေထဲမှာလည်းထည့်သွင်းတူလောင်ထားလို့လည်းမရနိုင်ပါဘူး။ဘာကြောင့်လဲဆိုတော့အဲ့ဒီအရာဟာတခြားနေရာမှာတည်ရှိနေပြီးအဲ့ဒါကတော့လူသားတွေရဲ့စိတ်အတွင်းပိုင်းမှာပဲဖြစ်ပါတယ်။လူသားမျိုးနွယ်ရဲ့သမိုင်းတစ်လျှောက်လုံးနီးပါးမှာသတင်းချက်လက်ဆိုတာရှားပါတဲ့အရာတစ်ခုဖြစ်ခဲ့ပါတယ်။စာအုပ်စာပေဆိုတာတွေ့ရခဲ့သလိုစာပေထုတ်ဝေဖို့ဆိုတာလည်းအလွန်ခက်ခဲခဲ့ပါတယ်။ဒါကြောင့်အသိပညာဘုသူတ္တတွေဟာတဖြည်းဖြည်းချင်းပဲပြန့်နှံ့စည်းစိမ်နိုင်ခဲ့တာပါ။ဒါပေမဲ့အင်တာနက်ပေါ်ပေါက်လာတာနဲ့အမျှအရာအလုံးပြောင်းလဲသွားခဲ့ပါတယ်။ရုတ်တရက်ဆိုသလိုပဲဘသူမဆိုစာပေထုတ်ဝေနိုင်လာတယ်။ဘသူမဆိုဖန်တီးနိုင်လာတယ်။ဘသူမဆိုမိမိရဲ့အယူအဆတွေကိုတစ်ကမ္ဘာလုံးသိအောင်ထုတ်လွှင့်နိုင်လာပါတယ်။ဒီကနေ့ခေတ်မှာတော့အဲ့ဒီပမာဏဟာမှင်သက်မိလောက်အောင်ကိုကြီးမားလာခဲ့ပါပြီ။ YouTube ပေါ်ကိုမိနစ်တိုင်းမှာတင်နေတဲ့ဗီဒီယိုတွေဟာနာရီပေါင်း900ကျော်အထိရှိနေပါတယ်။ Instagram ပေါ်မှာနေ့စဉ်နေ့တိုင်းမျှဝေနေတဲ့ဓာတ်ပုံနဲ့ဗီဒီယိုတွေဟာ65သန်းကျော်အထိရှိလာပါတယ်။ပြီးတော့ social media platform တွေပေါ်မှာ24နာရီအတွင်းစီးဆင်းနေတဲ့ post ပမာဏဟာဘီလီယံနဲ့ချီရှိနေတာပါ။အခုဆိုရင်တရက်ထဲမှနဲ့ထုတ်လုပ်လိုက်တဲ့သတင်းချက်လက်ပမာဏဟာအရင်ခေတ်ကတကမ္ဘာလုံးအတိုင်းအတာနဲ့ရာစုနှစ်ပေါင်းများစွာကြာအောင်ထုတ်လုပ်ခဲ့တဲ့ပမာဏထက်တောင်ပိုမိုများပြားနေပါပြီ။သတင်းချက်လက်တွေဟာအတိုင်းအဆမရှိပေါ်များလာခဲ့ပါတယ်။ဒါပေမဲ့အရာတစ်ခုကတော့
မပြောင်းလဲပဲကြံရစ်နေခဲ့ပါတယ်။အဲ့ဒါကတော့လူသားတွေရဲ့အာရုံစိုက်မှု human attention ပါပဲ။လူသားတိုင်းမှာတစ်နေ့တာနိုးကြနေတဲ့အချိန်ဟာခန့်မှန်းခြေအားဖြင့်16နာရီပဲရှိပါတယ်။အဲ့ဒီအချိန်တွေကမှအပိုင်းအစလေးတစ်ခုလောက်ကိုပဲသတင်းချက်လက်တွေကိုလေ့လာကြည့်ရှုဖို့အတွက်အသုံးပြုနိုင်တာပါ။အဲ့ဒီအချက်ကပဲစီးပွားရေးလောကမှာအားကောင်းတဲ့အလှည့်ပြောင်းတစ်ခုကိုဖန်တီးပေးလိုက်ပါတယ်။သတင်းချက်လက်တွေကအရှံပယ်ပေါများလာခဲ့ပေမဲ့အာရုံစိုက်မှုကတော့ပိုပြီးရှားပါလာခဲ့ပါတယ်။စီးပွားရေးနေရာမှာအရရှားပါမှုကပဲတန်ဖိုးကိုသတ်မှတ်ပေးတာပါ။ဒါဟာ digital ခေတ်ကြီးမှာအာရုံစိုက်မှုဆိုတာကမ္ဘာပေါ်မှာတန်ဖိုးရှိဆုံးအရင်းမြစ်တစ်ခုဖြစ်လာတော့မယ်ဆိုတာကိုပြသနေတာပဲဖြစ်ပါတယ်။အာရုံစိုက်မှုဆိုတာတန်ဖိုးရှိလာတဲ့အခါမှာတော့ကုမ္ပဏီတွေဟာအဲ့ဒီအာရုံစိုက်မှုကိုရရှိဖို့အပြိုင်ဆိုင်ကြိုးပမ်းလာကြပါတော့တယ်။ဒါပေမဲ့ကမ္ဘာအဆင့်မီအာရုံစိုက်မှုတွေကိုသိမ်းပိုက်နိုင်ဖို့အတွက်အရေးကြီးတဲ့အရာတစ်ခုလိုအပ်ပါတယ်။အဲ့ဒါကတော့အခြေခံအဆောက်အုံ infrastructure ပါပဲ။ရေနံအတွက်ပိုက်လိုင်းတွေလိုအပ်တယ်လို့ပဲအာရုံစိုက်မှုအတွက်လည်းဖြန့်ဖြူးပေးမဲ့ကွန်ရက်တွေလိုအပ်လာပါတယ်။အင်တာနက်အစောပိုင်းကာလတွေတုန်းက website တွေဟာအသုံးပြုသူတွေရရှိဖို့အပြိုင်ဆိုင်ကြိုးပမ်းခဲ့ကြပါတယ်။လူတွေဟာသတင်းအချက်အလက်ကိုကိုယ်တိုင်ရှာဖွေတယ် link တွေကိုနှိပ်တယ်ပြီးတော့စာမျက်နှာတစ်ခုကနေနောက်တစ်ခုကိုကူးပြောင်းပြီးသုံးခဲ့ရတာပါ။ဒါပေမဲ့2006ခုနှစ်မှာ Facebook က Newsfeed ကိုမိတ်ဆက်လိုက်တဲ့အခါမှာတော့အဓိကအလှည့်ပြောင်းကြီးတစ်ခုဖြစ်ပေါ်လာခဲ့ပါတယ်။လူတွေကသတင်းချက်လက်တွေကိုကိုယ်တိုင်လက်ရှာနေစရာမလိုတော့ပဲသတင်းချက်လက်တွေကသူတို့စီကိုတိုက်ရိုက်စီးဆင်းလာခဲ့ပါတော့တယ်။တငယ်ချင်းတွေရဲ့ post တွေဓာတ်ပုံတွေဗီဒီယိုတွေနဲ့ဆောင်းပါးတွေဟာအဆုံးမရှိတဲ့စီးကြောင်းတစ်ခုလိုမျိုးသူတို့စီကိုအလိုလျောက်ရောက်ရှိလာတာပါပထမဆုံးကြိမ်ဖြစ် platform တစ်ခုဟာအကြောင်းအရာတွေကိုထားရှိပေးုံတသက်မဟုတ်တော့ပဲဘယ်အရာကိုအရင်ဆုံးမြင်တွေ့ရမလဲဆိုတာကိုသူတို့ကိုယ်တိုင်ဆုံးဖြတ်ပေးလာခဲ့ပါတယ် Facebook ဟာ2009ခုနှစ်မှာ like ခလုတ်ကိုမိတ်ဆက်ရင်းအင်တာနက်ရဲ့အနာဂတ်ကိုအဆင့်မြင့်ခဲ့ပါတယ်အပေါ်ယံကြည့်ရင်တော့ post တွေကိုလျင်မြန်စွာတုံ့ပြန်နိုင်တဲ့ခလုတ်လေးတစ်ခုပါဒါပေမဲ့သူကလူသားတို့ရဲ့စိတ်ခံစားချက်ကို data အဖြစ်ပြောင်းလဲလိုက်တဲ့နည်းပညာတစ်ခုလည်းဖြစ်ပါတယ် like လုပ်လိုက်တဲ့အချက်လက်တိုင်းဟာ platform ကိုအောက်ပါအတိုင်းအချက်ပေးလိုက်တာပါပထမဆုံးဒါကစိတ်ဝင်စားဖို့ကောင်းတယ်ဒုတိယဒါကိုလူတွေသဘောကျတယ်ပြီးတော့နောက်ဆုံးအနေနဲ့ဒါမျိုးကိုပို့ပြီးပြသပေးပါဒီအချက်ပြမှု signal တွေကပဲ platform ရဲ့ algorithm တွေကိုအစမ်းထွက်လာအောင်လောင်စာတွေဖြည့်ပေးလိုက်တာပါပြီးတော့2012ခုနှစ်မှာ YouTube ကနောက်ထပ်အရေးပါတဲ့ဆုံးဖြတ်ချက်တစ်ခုကိုချမှတ်ခဲ့ပါတယ် platform ဟာသူ့ရဲ့အကြံပြုချက်စနစ် recommendation system ကိုအရင်ကလိုနှိပ်ရုံသက်သက် click ပေါ်မှာအခြေမခံတော့ပဲကြည့်ရှုချိန် watch time ကိုဦးစားပေးဖို့ပြောင်းလဲခဲ့ပါတယ်အဲ့ဒီအပြောင်းလဲမတိုင်ခင်ကအောင်မြင်မှုဆိုတာဗီဒီယိုကိုလူဘယ်လောက်နှိပ်ကြည့်တယ်လဲဆိုတဲ့အပေါ်မှာမူတည်ပါတယ်ဒါပေမဲ့အဲ့ဒီနောက်မှာတော့ရည်ရွယ်ချက်ကလူတွေကိုတတ်နိုင်သမျှကြာကြာကြည့်ရှုအောင်ဆွဲဆောင်ထားဖို့ဖြစ်လာခဲ့ပါတယ်အာယုံစိုက်မှုကိုကြာကြာဆွဲထားနိုင်တဲ့ဗီဒီယိုတွေကိုပုံမှန်မြင့်တင်ပေးပါတယ်အာယုံစိုက်မှုကိုမြန်မြန်ဆန်ဆန်ပျောက်ဆုံးသွားစေတဲ့ဗီဒီယိုတွေကတော့ပျောက်ကွယ်သွားပါတယ်ဒီလိုအပြောင်းလဲတစ်ခုတည်းကပဲဖန်တီးရှင်တွေရဲ့စီးပွားရေးလောက creator economy တစ်ခုလုံးကိုပြန်လည်ပုံဖော်ပေးလိုက်တာပါရုတ်တရက်ဆိုသလိုပဲအောင်မြင်ဆုံးအကြောင်းအရာတွေဟာလူတွေနဲ့ယုံနေမဟုတ်တော့ပဲအာယုံစိုက်မှုကိုအကောင်းဆုံးဆွဲဆောင်ထားနိုင်တဲ့အရာတွေဖြစ်လာခဲ့ပါတယ်ဒီတည်ထွင်မှုတွေဟာအင်တာနက်ကိုတိတ်တဆိတ်ပြောင်းလဲလိုက်ပါတယ်ဘာကြောင့်လဲဆိုတော့ platform တွေဟာအကြောင်းအရာတွေကိုလက်ခံထားရုံနဲ့မဟုတ်တော့ပဲလူသားတွေရဲ့အာယုံစိုက်မှုကိုစီးဆင်းအောင်ထိန်းချုပ်နေတဲ့သူတွေဖြစ်လာလို့ပါ Google, Meta, Binance စတဲ့ကုမ္ပဏီကြီးတွေဟာနေ့စဉ်လူပေါင်းဘီလီယံနဲ့ချီတဲ့အာယုံစိုက်မှုကိုဦးတည်ပေးနိုင်တဲ့စနစ်တွေကိုတည်ဆောက်ခဲ့ပါတယ်ဒီ platform တွေဟာ digital စီးပွားရေးရဲ့ပိုက်လိုင်းတွေဖြစ်လာခဲ့ပါပြီဒါပေမဲ့ရေနံပိုက်လိုင်းတွေနဲ့မတူတာကဒီစနစ်တွေကိုပိုပြီးအစွမ်းထက်တဲ့အရာတစ်ခုကဥဆောင်နေတာပါအဲ့ဒါကတော့ algorithms တွေပါပဲပြီးတော့အဲ့ဒီ algorithm တွေဟာသင်ကိုဘာကဆက်ပြီးကြည့်ရှုအောင်ဆွဲဆောင်ထားနိုင်မလဲဆိုတဲ့အချက်ကိုအလွန်ထူးခြားစွာနဲ့စတင်လေ့လာတော့မှာဖြစ်ပါတယ်။ online ပေါ်မှာသင်လှုပ်ဆောင်သမျှတိုင်းဟာစနစ်အတွက်အချက်လက်တွေဖြစ်သွားပါတယ်။သင်ပါကိုနှိပ်လိုက်တယ်လေဘယ်ဗီဒီယိုမှာခဏရက်ကြည့်တယ်လေဘယ်အရာကို scroll လုပ်ပြီးကြော်သွားတယ်လေဒီအချက်လက်တွေကိုစုဆောင်းပြီး platform တွေကသင်ရဲ့အပြုအမူပုံစံကိုတိတိကျကျဆွဲထားနိုင်ပါတယ်။ algorithm လို့ခေါ်တဲ့ဒီစနစ်ကသင်အကြောင်းကိုအံ့ဩစရာကောင်းလောက်အောင်မြန်မြန်ဆန်ဆန်လေ့လာသွားပါတယ်။ဘာကသင်ကိုဆက်စုခြင်းစိတ်ဖြစ်စေတယ်လဲ။ဘာကသင်ကိုရီမောစေတယ်လဲ။ဘာကသင်ကိုဒေါသထွက်စေတယ်လဲ။ဘာကသင်ကိုဖုန်းမျက်နှာပြင်မှာဆက်ပြီးကတ်နေအောင်ဆွဲဆောင်နိုင်တယ်လဲ။ဒီအချက်တွေကို TikTok မှာအထင်ရှားဆုံးတွေ့နိုင်ပါတယ်။အကောင့်သစ်ဖွင့်ပြီးတာနဲ့ဒီစနစ်ကသင်စိတ်ကြိုက်ကိုချက်ချင်းစမ်းသပ်ပါတော့တယ်။သင်ဗီဒီယိုတစ်ခုကိုဘယ်လောက်ကြာကြာကြည့်တယ်လဲ။ပြန်ကြည့်သလား။ဒါမှမဟုတ်ကြော်သွားသလားဆိုတာတွေကို
စက္ကန့်ပိုင်းအတွင်းခွဲခြမ်းစိတ်ဖြာပါတယ်။အင်ဂျင်နီယာချုပ်ရဲ့ခံမှန်းချက်အရဆိုရင် TikTok ရဲ့စနစ်ဟာသုံးစွဲသူတယောက်ဘာကိုသဘောကျတယ်ဆိုတာကိုတနာရီမပြည့်ခင်မှာတင်တိကျစွာခွဲခြားနိုင်တယ်လို့ဆိုပါတယ်။ဒီစနစ်တရဲ့တကယ်ရည်ရွယ်ချက်ကသင်ပါကိုနှစ်သက်တယ်လဲသိဖို့လောက်တယ်မဟုတ်ပါဘူး။သင်နောက်တစ်ဆင့်ဘာဆက်လုပ်မလဲဆိုတာကိုကြိုတင်ခန့်မှန်းဖို့ပါ။ Meta, Facebook, Instagram နဲ့ Google လိုကုမ္ပဏီကြီးတွေဟာလူသားတွေရဲ့အပြုအမူကိုကြိုတင်ဟောကိန်းထုတ်နိုင်တဲ့နည်းပညာတွေကိုနှစ်ပေါင်းများစွာတည်ဆောက်ခဲ့ကြပါတယ်။လူတွေဘာကိုနှိမ်မလဲဆိုတာတွေမဟုတ်ပဲဘာကိုဝယ်ချင်စိတ်ပေါက်မလဲဘာကိုယုံကြည်သွားမလဲဘယ်အချိန်မှာသူတို့ဘလို့စိတ်ခံစားချက်မျိုးဖြစ်နေမလဲဆိုတာအထိပါခံမှန်းနိုင်လာကြပါတယ်။စနစ်တစ်ခုကသင်အပြုအမူကိုကြိုတင်ခံမှန်းနိုင်ပြီဆိုရင်သူကသင်ကိုတက်တစိတ်လွှမ်းမိုးဖို့လမ်းစာဖြစ်လာပါတော့တယ်။တစ်ခုကိုမြင်အောင်ပြမယ်တစ်ခုကိုမမြင်အောင်ဖျောက်ထားမယ်တစ်ခုကိုပဲအကြံပြုမယ်နေ့စဉ်နဲ့အမျှလူပေါင်းဘီလီယံနဲ့ချီမြင်နေရတဲ့အကြောင်းအရာတွေမှာဒီလိုအပြောင်းလဲအနှဲငယ်လေးပြုလုပ်လိုက်ခြင်းဟာလူအဖွဲ့အစည်းတစ်ခုလုံးရဲ့အတွေးအခေါ်ကိုတိတ်တိတ်ဆိတ်ပြောင်းလဲသွားစေနိုင်ပါတယ်။ platform တွေဆိုတာအကြောင်းအရာတွေကိုဖြန့်ဝေပေးတဲ့နေရာတွေတွင်မဟုတ်တော့ပါဘူး။လူပေါင်းဘီလီယံနဲ့ချီနေ့စဉ်ဘာကိုမြင်ရမလဲဆိုတာကိုဆုံးဖြတ်ပေးနေတဲ့အာယုံစိုက်မှုထိန်းချုပ်တဲ့စက်ကြီးများဖြစ်လာကြပါပြီ။ဘာကြောင့်လဲဆိုတော့အာယုံစိုက်မှုဆိုတာအပြုတ်မှုထက်ပိုနှက်ဆိုင်တဲ့ယုံကြည်ချက်ကိုပုံဖော်ပေးလို့ပါ။သင်မမြင်ဘူးတဲ့အရာကိုသင်တောင့်တလို့မရသလိုသင်မကြုံဘူးတဲ့အယူအဆမျိုးကိုလည်းသင်ယုံကြည်လို့မရနိုင်ပါဘူး။ဆိုလိုတာကတော့အာယုံစိုက်မှုကိုထိန်းချုပ်ထားနိုင်တဲ့သူဟာလူတွေကဘာကြီးကိုဘလို့မြင်ရမလဲဆိုတဲ့အမြင်ကိုပါတက်တဆိတ်ထိန်းချုပ်ထားနိုင်သူဖြစ်ပါတယ်။တနေ့တာအတွင်းမှာလူတစ်ယောက်ဟာဖုန်းကိုပြင်းပြအကြိမ်ပေါင်း2600ကျော်လောက်ထိတွေ့အသုံးပြုနေပါတယ်။အဲ့ဒီအကြိမ်ထောင်ပေါင်းများစွာအတွင်းတင့်ရဲ့အာယုံစိုက်မှုလေးတစ်ခုကိုရအောင်ယူဖို့အတွက်ကုမ္ပဏီကြီးတွေကအပြင်းထန်အလူရက်တိုက်ပွဲဝင်နေကြတဲ့အဖြစ်ပါပဲ။ပြီးခဲ့တဲ့နှစ်ပေါင်း100နီးပါးလောက်မှာတော့မီဒီယာလောကရဲ့အာဏာဟာအဖွဲ့အစည်းကြီးတွေလက်ထဲမှာပဲရှိခဲ့ပါတယ်။ရုပ်သံလိုင်းတွေကပရိသတ်ကိုထိန်းချုပ်တယ်။သတင်းစာတွေကစာဖတ်သူတွေကိုချုပ်ကင်ထားတယ်။ဒေသတွင်းကုမ္ပဏီတွေကနားဆင်သူတွေကိုပိုင်ဆိုင်ထားကြတယ်။အဲ့ဒီခေတ်တုန်းကလူများရဲ့အာယုံစိုက်မှုကိုရကျင်နေဆိုရင်သူတို့စီကခွင့်ပြုချက်လိုအပ်ခဲ့တာပါ။ဒါပေမဲ့အင်တာနက်ကအရာအလုံးကိုအခြေခံကနေပြောင်းလဲပစ်လိုက်ပါတယ်။သမိုင်းမှာပထမဆုံးအကြိမ်ဖြစ်လူတစ်ယောက်ချင်းစီဟာများပြားလာတဲ့ပရိသတ်တွေနဲ့ဓာတ်ရိုက်ဆက်သွယ်နိုင်တဲ့အခွင့်အရေးကိုရရှိသွားခဲ့ကြပါတယ်။ဒီပြောင်းလဲရဲ့အထင်ရှားဆုံးသက်သေကတော့ Mr. Beast ပါပဲ။ယနေ့ခေတ်မှာ Mr. Beast ရဲ့ channel တစ်ခုဟာနိုင်ငံတော်တော်များများရဲ့လူဦးရေထက်တောင်ပိုများတဲ့တန်းရာပေါင်းများစွာသောပရိသတ်ကိုရရှိထားပါတယ်။ဗီဒီယိုတစ်ခုတင်လိုက်တိုင်းမှာလည်းရပ်ပိုင်းအတွင်းကြည့်ရှုသူတန်းပေါင်းများစွာရရှိနေတာပါ။သူဗီဒီယိုတစ်ခုတင်လိုက်တဲ့အခိုက်အတန့်တိုင်းမှာတော့အင်တာနက်ရဲ့အာရုံစိုက်မှုအားလုံးဟာတနေရာထဲမှာစူးစီးသွားတတ်ပါတယ်။အချိန်နှဲငယ်အတွင်းမှာပဲအင်တာနက်သုံးစွဲသူအားလုံးဟာတူညီသောအရာတစ်ခုကိုတပြိုင်နက်တည်းကြည့်ရှုနေကြတာပါ။ဒီလိုအာရုံစိုက်မှုတွေစူးစီးလာတာဟာတကယ့်ကိုအစွမ်းထက်တဲ့စွမ်းရည်တစ်ခုပါ။ဘာကြောင့်လဲဆိုတော့စီးပွားရေးဆုံးဖြတ်ချက်တိုင်းရဲ့ပထမဆုံးခြေလှမ်းမှာအာရုံစိုက်မှုဆိုတာရှိနေလို့ပါပဲ။လူတစ်ယောက်ပစ္စည်းတစ်ခုကိုမဝယ်ခင်သူတို့အရင်ဆုံးသတိထားမိဖို့အရေးကြီးပါတယ်။ brand တစ်ခုတန်ဖိုးမရှိခင်မှာလဲလူတွေကအရင်ဆုံးအာရုံစိုက်ပေးဖို့လိုအပ်ပါတယ်။ Mr. Beast ဒီအချက်ကိုကောင်းကောင်းနားလည်ထားပါတယ်။အပေါ်ယံကြည့်ရင်တော့သူဟာဖျော်ဖြေရေးဗီဒီယိုတွေရိုက်နေတဲ့ YouTuber တစ်ယောက်ပါပဲ။ဒါပေမဲ့စီးပွားရေးရှုထောင့်ကနေကြည့်မယ်ဆိုရင်သူတည်ထောင်ထားတာဟာအဲ့ဒီထက်အများကြီးပိုပြီးအစွမ်းထက်ပါတယ်။သူဟာအင်တာနက်ပေါ်မှာအကြီးမားဆုံးသောအာရုံစိုက်မှုပိုက်လိုင်းတစ်ခုကိုပိုင်ဆိုင်ထားတာပါ။သူဗီဒီယိုတစ်ခုတင်လိုက်တိုင်းမှာပဲလူသန်းပေါင်းများစွာကချက်ချင်းဆိုသလိုရောက်လာကြတယ်။ဆိုလိုတာကသူဟာလူသားတို့ရဲ့အာရုံစိုက်မှုပမာဏအမြောက်များကိုလက်ဝက်ကြီးကိုထိန်းချုပ်ထားနိုင်တာပါ။ပြီးတော့အဲ့ဒီအာရုံစိုက်မှုကိုရရှိပြီဆိုရင်အဲ့ဒါကိုတန်ဖိုးတစ်ခုအဖြစ်ပြောင်းလဲပြစ်နိုင်ပါတယ်။ကြောင်ညာဝင်ငွေဆိုတာကတော့ထင်ရှားတဲ့ဥပမာတစ်ခုပါပဲ။ YouTube လို platform တွေက creator တွေရဲ့ဗီဒီယိုတွေကနေတဆင့်ရလာတဲ့အာရုံစိုက်မှုအတွက်ငွေကြေးပေးချေပါတယ်။ဒါပေမဲ့အဲ့ဒါထက်ပိုနဲ့ဆိုင်တဲ့စွမ်းအားကတော့အာရုံစိုက်မှုဆိုတာဩဇာညောင်းခြင်း leverage ကိုဖန်တီးပေးလို့ပါပဲ။လူသန်းပေါင်းများစွာက creator တဦးကိုယုံကြည်ပြီးသူ့နောက်လိုက်နေပြီဆိုရင်အဲ့ဒီပြည်သက်အုပ်စုဟာလုပ်ငန်းသစ်တစ်ခုကိုစတင်ဖို့အကောင်းဆုံးအခြေခံစင်မြင့်ဖြစ်လာပါတယ်။ Mr. Beast ဒီအားသာချက်ကိုအသုံးပြုပြီးစီးပွားရေးလုပ်ငန်းတွေကိုတည်ဆောက်ခဲ့ပါတယ်။ဥပမာအနေနဲ့ Festival ဆိုတဲ့မုန့်ကုမ္ပဏီကိုသူပိုင်ဆိုင်တဲ့ပြည်သက်တွေစီဓာတ်ရိုက်မိတ်ဆက်ခဲ့ပါတယ်။ကြော်ညာတွေနဲ့နှစ်ပေါင်းများစွာအချိန်ကုန်ခံပြီးအမတ်တစိတ်တည်ဆောက်နေမဲ့အစားသူ့ကိုယုံကြည်ပြီးသားပြည်သက်တန်းပေါင်းများစွာကိုဓာတ်ရိုက်မိတ်ဆက်လိုက်တာနဲ့ဝယ်လူအားကအံ့ဩဖွယ်ကောင်းလောက်အောင်မြင့်တက်သွားခဲ့တာပါ။ Mr. Beast Burger ကိုလုပ်တုံးကလည်းဒီအတိုင်းပါပဲ။ပြည်သက်တွေကိုယ်တိုင်ကပဲသူ့ရဲ့ဈေးကွက်ရှာဖွေရေးအင်ဂျင်ဖြစ်လာခဲ့တာပါ။
စီးပွားရေးလုပ်ငန်းဟောင်းကြီးတွေကတော့လူတွေရဲ့အာရုံစိုက်မှုကိုရဖို့ဒေါ်လာဘီလီယံနဲ့ချီသုံးစွဲနေကြရပါတယ်။ဒါပေမဲ့ Mr. Beast လို creator တွေကတော့ဒီပုံစံကိုပြောင်းပြန်လုပ်လိုက်ပါတယ်။သူတို့ကအရင်ဆုံးအာရုံစိုက်မှုကိုသိမ်းပိုက်တယ်။ပြီးမှသာအဲ့ဒီအာရုံစိုက်မှုကိုငွေကြေးဖြစ်ဘယ်လိုပြောင်းလဲမလဲဆိုတာကိုဆုံးဖြတ်ကြတာပါ။ရင်းနှီးမြှုပ်နှံသူ Neville Ravikant ကတော့အဲ့ဒါကိုဖြန့်ချီရေးစနစ်ကိုပိုင်ဆိုင်ခြင်းလို့ခေါ်ဆိုပါတယ်။ဘာကြောင့်လဲဆိုတော့လူတွေရဲ့အာရုံစိုက်မှုကိုထိန်းချုပ်နိုင်ပြီဆိုရင်တင်ကိုယ်တိုင်ပစ္စည်းသစ်တွေထုတ်နိုင်တယ်။ကုမ္ပဏီတွေစတင်နိုင်တယ်။ဈေးကွက်တွေကိုလွှမ်းမိုးနိုင်ပါတယ်။စက်မှုခေတ်တုန်းကတော့အာဏာဆိုတာစက်ရုံတွေကိုထိန်းချုပ်နိုင်မှုကနေလာပါတယ်။ဒါပေမဲ့ digital ခေတ်မှာတော့အာဏာဆိုတာလူတွေရဲ့အာရုံစိုက်မှုကိုထိန်းချုပ်နိုင်မှုကနေအဓိကလာခြင်းဖြစ်ပါတယ်။အရင်ခေတ်စီးပွားရေးလုပ်ငန်းတွေမှာအရင်းအနှီးဆိုတာစက်ရုံတွေစက်ကိရိယာတွေအဆောက်အုံတွေကိုခေါ်တာပါ။ဒါပေမဲ့ digital ခေတ်မှာတော့အရင်းအနှီးပုံစံသစ်တစ်ခုပေါ်လာပါပြီ။အဲ့ဒါကတော့အာရုံစိုက်မှုပါပဲ။တယောက်ယောက်ကတင့်ကိုယုံကြည်တဲ့ပြည်သက်အုပ်စုကိုတိစောက်နိုင်ပြီဆိုရင်အဲ့ဒီအာရုံစိုက်မှုကကြီးမားတဲ့အစွမ်းတတ္တိ leverage ဖြစ်လာပါတယ်။အကြံပြုချက်တစ်ချက်တည်းနဲ့ကုမ္ပဏီတစ်ခုကိုအောင်မြင်အောင်လုပ်နိုင်မယ်။ message တစ်စောင်တည်းနဲ့လူသန်းပေါင်းများစွာကိုလွှမ်းမိုးနိုင်မယ်။ဥပမာတစ်ခုကတော့ဘောလုံးကစားသမား Cristiano Ronaldo ရဲ့အဖြစ်အပျက်ပါ။ Euro 2020 သတင်းစာရှင်းလင်းပွဲတစ်ခုမှာသူ့ရှေ့မှာထားတဲ့ Coca-Cola ပလင်းနှစ်ပလင်းကိုဘေးကိုရွှေ့ပြီးရေတောက်ပါလို့ပြောလိုက်ပါတယ်။အဲ့ဒီမိနစ်အနည်းငယ်အတွင်းမှာပဲဒီအဖြစ်အပျက်ကကမ္ဘာတဝန်းမှာသတင်းကြီးဖြစ်သွားခဲ့ပါတယ်။မီဒီယာချုပ်ကတော့အဲ့ဒီနေ့မှာ Coca-Cola ရဲ့ဈေးကွက်တန်ဖိုးဘီလီယံဒေါ်လာများစွာလျော့ကျသွားခဲ့တယ်လို့တောင်ဖော်ပြခဲ့ပါတယ်။အဲ့ဒီဖြစ်ရပ်ကလူတစ်ယောက်ရဲ့အာရုံစိုက်ခံရမှုအင်အားကကမ္ဘာလုံးဆိုင်ရာစီးပွားရေးကိုပါတက်ရောက်နိုင်တယ်ဆိုတာကိုပြသတဲ့ဥပမာတစ်ခုဖြစ်လာခဲ့ပါတယ်။ဒါကြောင့်ပဲဒီနေ့ခေတ်လုပ်ငန်းရှင်တွေဟာစီးပွားရေးလုပ်ငန်းကိုအရင်မစခင်ပြည်သက်ကိုအရင်တိစောက်ဖို့ပိုအာရုံစိုက်လာကြတာပါ။အာရုံစိုက်မှုဆိုတာဒီနေ့ခေတ်စီးပွားရေးရဲ့အရေးပါဆုံးအချက်တစ်ခုဖြစ်လာပါပြီ။ဒါပေမဲ့ဒီစနစ်ရဲ့နောက်ွယ်မှာမေ့ထားလို့မရတဲ့အချက်တစ်ခုရှိပါတယ်။ဒီအာရုံစိုက်မှုတစ်ခုချင်းစီရဲ့နောက်ွယ်မှာလူသားတွေရှိနေတာပါ။ဒီညမှာလဲတနေ့ရာမှာအိပ်ရာထဲလဲနေရင်ဖုန်းကိုပဲစိုက်ကြည့်နေတဲ့ဆယ်ကျော်သက်လေးတစ်ယောက်ရှိနေအောင်ပါပါ။မှောင်နေပေမဲ့သူ့လက်ထဲကဖုန်းကတော့လင်းနေပါတယ်။ဗီဒီယိုတစ်ခုကြည့်နေရင်းကနေနှစ်ခုဖြစ်သွားတယ်။နှစ်ခုကနေ10ခုကနေတနာရီကျော်သွားတယ်။ အယ်ဂိုရီသမ်ကလည်းသူနောက်ထပ်ဘာကြည့်ချင်မလဲဆိုတာကိုသိနေသလိုမျိုးအတိအကျပို့ပေးနေတာပါ။သူကိုယ်တိုင်တောင်သတိမထားမိလိုက်ပဲအချိန်တွေကုန်သွားပါတယ်။တကယ်တော့ဒါဟာသူတယောက်တည်းမဟုတ်ပါဘူး။ဒီညမှာဒီလိုပဲဖြစ်နေတဲ့လူသန်းပေါင်းများစွာရှိနေပါတယ်။သူတို့ရဲ့အာရုံစိုက်မှုတွေဟာစနစ်တစ်ခုတည်းကိုတိတ်တဆိတ်စီးဝင်နေတယ်။မိနစ်နဲ့အမျှနာရီနဲ့အမျှပါပဲ။ဘာကြောင့်လဲဆိုတော့အာရုံစိုက်မှုအပေါ်အခြေခံတဲ့ဒီစီးပွားရေးစနစ်မှာအန္တရာယ်ကြီးတဲ့အားနည်းချက်တစ်ခုရှိနေပါတယ်။ platform တွေကအမှန်တရားအတွက်ငွေကြေးရတာမဟုတ်ပဲလူတွေရဲ့အာရုံစိုက်မှု engagement ရရှိမှုအပေါ်မှာပဲငွေကြေးစုလက်ရကြတာပါ။ပြီးတော့အာရုံစိုက်မှုအများဆုံးရရှိစေတဲ့အကြောင်းအရာတွေဆိုတာအများအားဖြင့်ဒေါသထွက်စရာတွေဒါမှမဟုတ်စိတ်လှုပ်ရှားစရာတွေပဲဖြစ်နေတတ်ပါတယ်။ဒေါသဆိုတာချိန်ဆတွေးခေါ်မှုထက်ပိုမြန်မြန်ပြန့်နှံ့တတ်ပါတယ်။ပရိပခတွေဟာတည်ငြိမ်တဲ့အကြောင်းပြချက်တွေထက်ပိုပြီးလျင်မြန်စွာကူးစက်တတ်ပါတယ်။စိတ်လှုပ်ရှားစရာကောင်းတဲ့အကြောင်းအရာတွေဟာတာမန်သတင်းတွေထက်လူမှုကွန်ရက်တွေပေါ်မှာပိုပြီးမြန်မြန်ဆန်ဆန်ပြန့်နှံ့သွားတယ်ဆိုတာကိုလေ့လာချက်တွေကသက်သေပြနေပါတယ်။ဆိုလိုတာကဒီစနစ်ဟာအစွန်းရောက်တဲ့အသံတွေကိုသူ့လိုပဲပိုပြီးကျယ်လောင်အောင်လုပ်ပေးနေတာပါ။ Facebook ရဲ့အမှုဆောင်ဟောင်း Sean Parker တခါကဝန်ခံခဲ့ပူပါတယ်။ Social Media Platform တွေဟာလူသားတွေရဲ့စိတ်ပညာကိုအသုံးချဖို့ရည်ရွယ်ပြီးဖန်တီးထားတာပါတဲ့။ဖုန်းထဲက notification လေးတွေဘယ်တော့မှအဆုံးမသတ်တဲ့ scroll လုပ်ရတဲ့စနစ်မမျှော်လင့်ထားတဲ့စုလက်တွေဒီအရာတစ်ခုချင်းစီတိုင်းဟာလူတွေကိုဒီစနစ်ထဲမှာအချိန်ပိုကြာရှိနေအောင်ဖန်တီးထားတာပါ။ဘာကြောင့်လဲဆိုတော့အာယုံစိုက်ချိန်1မိနစ်ပိုရတိုင်းကြော်ညာဝင်ငွေတွေပိုရလာလို့ပါပဲ။ဒါပေမဲ့ဒီအကျိုးဆက်တွေဟာဖုန်းမျက်နှာပြင်ပေါ်မှာပဲရပ်တန့်မနေပါဘူး။အာယုံစိုက်မှုကိုအများဆုံးရယူဖို့လှုံ့ဆော်နေတဲ့ဒီစနစ်တွေဟာနိုင်ငံရေးအရာကွဲပြားမှုတွေသတင်းမှားတွေပြန့်နှံ့မှုတွေနောက်ပြီးလူငယ်တွေရဲ့စိတ်ကျန်းမာရေးထိခိုက်မှုတွေနဲ့တိုက်ရိုက်သက်ဆိုင်နေပါတယ်။ဒီစနစ်ဒီ algorithm တွေကသူတို့ပြသလိုက်တဲ့အကြောင်းအရာတွေဟာလူအဖွဲ့အစည်းကိုကောင်းကျိုးပြုသလားမပြုဘူးလားဆိုတာကိုဘယ်တော့မှမမေးပါဘူး။သူတို့ရဲ့ပန်းတိုင်တစ်ခုတည်းကဒီအကြောင်းအရာကလူတွေကိုစက်ကြည့်နေအောင်ဆွဲဆောင်နိုင်မလားဆိုတာပဲဖြစ်ပါတယ်။ဒါပေမဲ့အာယုံစိုက်မှုအပေါ်အခြေခံတဲ့ဒီစီးပွားရေးစနစ်ဟာအခုမှအစပျိုးနေတာပဲရှိပါသေးတယ်။အခုဆိုရင် AI Artificial Intelligence နည်းပညာတွေက
လူတွေရဲ့အာရုံစိုက်မှုကိုဘယ်လိုဖမ်းယူမလဲဆိုတာကိုအရှိန်အဟုန်နဲ့ပြောင်းလဲပြစ်နေပါပြီ။ OpenAI တို့ Google တို့လိုကုမ္ပဏီကြီးတွေဟာလူတစ်ယောက်ချင်းစီရဲ့နှစ်သက်မှုတွေကိုအသေးစိတ်နားလည်နိုင်တဲ့စနစ်တွေကိုတည်ဆောက်နေကြပါတယ်။အနာဂတ်မှာဆိုရင်အကြောင်းအရာတွေကိုအကြံပြုပေးရုံနဲ့မဟုတ်တော့ဘဲအဲ့ဒီအချိန်မှာရင်ဓာတ်ရိုက်ဖန်တီးပေးလာပါလိမ့်မယ်။လူတစ်ယောက်ချင်းစီမှာစိတ်ထဲကဘာကိုကြိုက်မလဲဆိုတာကိုသိပြီးဗီဒီယိုတွေစောင်းမတွေနဲ့ post တွေကိုအဲ့ဒီလူအတွက်တင်အထူးသီးသန့်ဖန်တီးပေးလာမှာပါ။ဒီလိုအပြောင်းလဲကနိုင်ငံရေးအရာတင်းမာမှုတွေကိုလည်းဖြစ်ပေါ်စေပါတယ်။နိုင်ငံခြားကုမ္ပဏီတစ်ခုကကိုယ့်နိုင်ငံသားတွေရဲ့အာရုံစိုက်မှုကိုထိန်းချုပ်ထားပြီဆိုရင်သူတို့ကကိုယ့်နိုင်ငံရဲ့ယဉ်ကျေးမှုနိုင်ငံရေးနဲ့လူထုရဲ့အမြင်တွေကိုပါလွှမ်းမိုးထားနိုင်သွားမှာပါ။ဒါကြောင့်လဲကမ္ဘာတစ်ဝန်းကအစိုးရတွေဟာ TikTok လို platform မျိုးတွေရဲ့အာဏာကိုစတင်စိုးရိမ်လာကြတာပါ။ဒါတွေကိုဖျော်ဖြေရေးတတ်လို့မကြည့်ကြတော့ဘဲသတင်းချက်လက်တွေကိုပုံသွင်းပေးနိုင်တဲ့အခြေခံအဆောက်အအုံ infrastructure တစ်ခုလိုမြင်လာကြတာပါ။ဒီလိုကမ္ဘာကြီးထဲမှာတော့အာရုံစိုက်မှုဆိုတာစီးပွားရေးအရာအရင်းမြစ်တစ်ခုထက်ပိုသွားပါပြီ။ဒါဟာမဟာဗျူဟာမြောက်အရင်းမြစ်တစ်ခုဖြစ်လာတာပါ။တစ်ချိန်တုန်းကရေနံကကမ္ဘာအာဏာကိုပုံသွင်းခဲ့သလိုမျိုးအနာဂတ်မှာတော့အာရုံစိုက်မှုကိုဘယ်သူထိန်းချုပ်နိုင်မလဲဆိုတဲ့အချက်ကနိုင်ငံတွေကြားကအာဏာချိန်ခွင်ရှာကိုဆုံးဖြတ်ပေးသွားမှာပါ။စမှုခေတ်တုန်းကတော့အာဏာရှိဆုံးသူတွေဆိုတာစက်ယန္တရားတွေကိုလဲပတ်စေတဲ့စွမ်းအင်ကိုပိုင်ဆိုင်ထားသူတွေပါ။အဲ့ဒါကတော့ရေနံပါပဲ။ဒါပေမဲ့ digital ခေတ်မှာတော့အာဏာရှိဆုံးသူတွေဆိုတာလူတွေရဲ့ဆုံးဖြတ်ချက်တွေကိုပုံဖော်ပေးနေတဲ့စွမ်းအင်ကိုထိန်းချုပ်ထားနိုင်သူတွေဖြစ်လာပါပြီ။အဲ့ဒါကတော့အာရုံစိုက်မှုပါပဲ။ဘာကြောင့်လဲဆိုတော့လူသားတို့ရဲ့ဆုံးဖြတ်ချက်တစ်ခုချင်းစီကပဲဒီကဘာကြီးကိုပုံဖော်နေလို့ပါ။စီးပွားရေးနိုင်ငံရေးယဉ်ကျေးမှုနောက်ဆုံးလူအဖွဲ့အစည်းတစ်ခုလုံးရဲ့တိစောက်ပုံအထိပါပဲ။တစ်ချိန်တုန်းကသမိုင်းမှာရေနံတွင်းတွေအတွက်စစ်ပွဲတွေဖြစ်ပွားခဲ့ဘူးသလိုအနာဂတ်မှာတော့လူတို့ရဲ့အာရုံစိုက်မှုကိုဘယ်သူသိမ့်ပိုက်မလဲဆိုတဲ့တိုက်ပွဲတွေနဲ့ပဲကျွန်တော်တို့ရင်ဆိုင်ရဖို့ရှိနေပါတော့တယ်။နောက်ထပ်ဒီလိုမျိုးအတွေ့အကြုံတွေပေးမဲ့အကြောင်းအရာတွေကိုကြည့်ကြနေဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားဖို့ဖိတ်ခေါ်ပါတယ်။ဒီဗီဒီယိုကအသင့်အတွက်အကျိုးရှိစေတယ်ဆိုရင် like ပေးခဲ့ခြင်းအပြင်လည်းဒီအကြောင်းအရာတွေကိုအခြားသူတွေစီပုံမပြန့်နှံ့သွားအောင်ကူညီပေးနိုင်ပါတယ်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။